အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဆက်လက်ဆွေးနွေးမယ့်အကြောင်းအရာက VMware-DCV-Tutorial-14.vSwitch NNC Daemon Failover ဒီ VMware-Switch တွေမှာကျွန်တော် physical network အနေနဲ့ပေါင်းပြီးတော့ local LAN သုံးပြီးတဲ့ပုံစံတွေကိုရှင်းပြသွားမှာဖြစ်ပါတယ်နော်လက်ရှိကျွန်တော် ESXi host တွေမှာကျွန်တော် management network တွေရှိမယ် motion traffic တွေသုံးတဲ့ network တွေရှိမယ် storage ကိုသုံးတဲ့ network တွေရှိမယ်အဲ network တွေမှာကျွန်တော် single link ကိုသုံးလို့ရှိရင်okay ဒီ single link သုံးတဲ့ link ကမှ physical switch ပြတ်သွားခြင်းပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်လေကျွန်တော်တို့ဒီ link လောက်ထားတဲ့ဒီ cable တွေနဲ့ပြတ်သွားတာပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်လေ server မှာရှိတဲ့ network ပြတ်သွားတာမျိုးဖြစ်ဖြစ်ကျွန်တော် single point of failure ပေါ့point တစ်ခုလေးကိုသုံးရတဲ့အတွက်ကြောင့်မလို့ဒီ link တစ်ခု download ပြီးသွားရင်ကျွန်တော်အသုံးပြုလာတဲ့ networking service တွေကျွန်တော်ဆုံးရှုံးသွားမှာဖြစ်ပါတယ်နော်ပြောရမယ်ဆိုလို့ရှိရင်ကျွန်တော် management network ကကြာသွားရင် management network ကလည်းကျွန်တော် management လုပ်လို့မရတော့ဒါမှမဟုတ်ရှင်လေ storage ပိုင်းသုံးလိုက်ရင် storage network ကြီးကြာသွားလို့ရှိရင်ကျွန်တော်virtual machine တွေနဲ့ storage နဲ့ချိတ်ဆက်ထားပြီး virtual machine တွေလုပ်လို့ချင်ရတယ်ရပ်တန့်သွားမှာဖြစ်ပါတယ်နော်အဲ့တော့အဲ့ဒီမျိုးအခြေအနေကိုကျွန်တော်ရှောင်ရှားဖို့အတွက် virtual switch တွေမှာကျွန်တော် NIC Daemon ဆိုတဲ့ဒီ setting တွေပါလာတော့ပေါ့ local LAN တွေကိုကျွန်တော်အသုံးပြုလို့ရတဲ့ပုံစံတွေပါလာပြီဖြစ်ပါတယ်လက်ရှိကျွန်တော်ကဒီမှာ management network မှာကျွန်တော်နောက်ထပ်ဒီ network ကကိုကျွန်တော် link တစ်ခုထပ်လုပ်ပြီးတော့ management network တွေကိုထည့်လိုက်အောင်နော်အဲ့လိုထည့်လိုက်ရင်ကျွန်တော်ဒီ link တစ်ခုဖြစ်သွားမှာ physical link တစ်ခုနဲ့ထည့်ရဒီ virtual switch တွေကိုကျွန်တော်ပိုင်းလိုက်မှာအဲ့လို setting တွေကိုကျွန်တော်လေ့လာကြည့်နော်အဲ့လိုအသုံးပြုခြင်းအပြင် okay link တစ်ခုပြတ်သွားလို့ရှိရင်တော့ channel လေးနဲ့ဆက်ပြီးတော့လုပ်နေမှာ okay link တစ်ခုလုံး add တယ်ဆိုလို့ရှိရင်ကျွန်တော် local LAN method တွေနဲ့ဒီ link တစ်ခုကနေ define နေတဲ့ကျွန်တော် traffic တွေဖြတ်တန်းနေမှာဖြစ်ပါတယ်နော်အဲ့တော့ performance လေးကောင်းလာမယ်ကျွန်တော် redundancy လေးဖြစ်သွားမှာ single point of failure ကိုရှောင်ရှားနိုင်ပြီးတော့ပို့ပြီးတော့ဒီ network link ကို redundancy ကျွန်တော်ကောင်းကောင်းလေးသုံးလို့ပြုလို့ရမှာဖြစ်ပါတယ်နော်network တွေရောတက်က3က4ကစားတဲ့ကိုသုံးပြုနေတဲ့ပုံဒီကိုကျွန်တော်သုံးပြုနိုင်မှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ကဒီလက်ရှိ design မှာပြလာတဲ့ဒီ VSwitch 0မှာရှိတဲ့ VM ကနေဒီ VSwitch 0မှာကျွန်တော်က physical network ကနှစ်ကပ်ကိုပိုင်းပြီးတော့ကျွန်တော်ကဒီ local LAN method လေးလေ့လာကြည့်မယ်နော်ဟောလက်ရှိမှာဆိုရင်ကျွန်တော်မှာ default ပါတယ် VSwitch 0ကဘာဖြစ်လဲဆိုတော့ကျွန်တော်virtual machine port group ပါမယ် VM network ရဲ့ virtual machine port group ပါမယ်ပြီးတော့ရှင် virtual ရဲ့VM ကနေ data ပါနော် management network မှာသုံးလိုက်ကျွန်တော် VM ကနေထောက်ယူလို့ရှိရင်လည်းရှိ physical network ကနေကျွန်တော် link ချိန်ထားတာပေါ့နော်ဒီ virtual machine network ကိုကျွန်တော်ကြည့်လိုက်လို့ရှိရင် virtual machine port default virtual machine port ကိုကြည့်လိုက်ရင် physical network ကနေကျွန်တော် link ချိန်တာအဲ့တော့ကျွန်တော် redundancy ရအောင်လို့ physical network ကတကယ်ထပ်ပေါင်းထည့်ကြည့်မယ်နော်ပေါင်းထည့်မယ်ဆိုတော့ဒီမှာ switch ကိုရွေးပြီးကျွန်တော်ဒီတတိယ sign တွေပေါ့နော် manage the physical network data ဆိုရယ်ဒီ sign ကိုနှိပ်လိုက်တာလည်းကျွန်တော်ဒီမှာလောဒီမှာဒီ switch မှာတော့ physical ကတကယ်ထည့်တုံးတာနောက်တစ်ခါထပ်ပေါင်းထည့်ခြင်းကျွန်တော် plus sign လုပ်နေတယ်ဒါဆိုရင်ဒီမှာဘယ်ခက်ကိုတုံးနေအောင်နော်လက်ရှိကျွန်တော်က design မှာပြတဲ့အတိုင်း VNIC 2ပေါ့နော်တတိယ network ကိုကျွန်တော်ထည့်ဖြစ်ပါတယ်တတိယ network ကိုထည့်လိုက်ဒီမှာနောက်ထပ်အသုံးပြုရတဲ့ပုံစံလေးတစ်ခုရှိတယ်ပါလဲဆိုokay ကျွန်တော်ကလက်ရှိမှာတော့ link ကိုသုံးမယ်ဒါပေမဲ့ link ပြတ်သွားတော့မှနောက် link ကိုထားပြီးတော့လုံးစေချင်တယ်ဆိုလို့ရှိရင် standby မဟုတ်ဒီလိုမျိုးကျွန်တော် down key လေးနှိပ်ပြီးတော့ network ကို standby data အနေနဲ့တော့ထားလာလို့ရအဲ့တော့အပေါ်က active ဖြစ်နေတဲ့ VNIC 0က down သွားရင် VNIC 2ကauto active ဖြစ်လာအောင်နော်ဖြစ်ပြီးတော့လောက်ထားတော့အဲ့လိုမျိုးကျွန်တော်ခွဲပြီးတော့လုပ်လို့ရှိနေရတာမရှိနဲ့တပြိုင်တည်းလုပ်ကမ်းနေလုပ်ချင်တယ်ဆိုရင်ကျွန်တော်ဒီမှာ active data မှာတစ်ခုလုံးထားလိုက်ရအောင်နော်ပြီးရင်ကျွန်တော်ပြီးမှ state တွေရှိအောင် okay နေလိုက်ပြီကျွန်တော် physical network data တွေကတော့ transaction အနေနဲ့ပဲလုပ်ပြီးတာပေါ့ကျွန်တော် traffic တွေဖြတ်သန်းလို့ရအောင်နေ transaction တွေလုပ်ပြီးတာအဓိကလုပ်ပြီးတာ VM ကနေ virtual machine network ပေါ်ပေါ့ဒီမှာ VM ကနေကြည့်လိုက်လို့ရှိရင်လောတယ်မှာ VM ကနေက local LAN ကိုမသုံးသေးဘူးဘာလို့လဲဆိုတော့သူကဒီ physical network ကို default physical network နဲ့ပဲကျွန်တော်တွားနေတယ်ဒါပေမဲ့ virtual machine network ကိုကြည့်လိုက်ရင် local LAN နဲ့ဖြစ်သွားပြီနော်ဒီမှာကျွန်တော်network ကနှစ်ကပ်ကိုပေါင်းပြီးတော့ traffic ဖြတ်သန်းလို့ရတယ်နော်ဒီမှာ virtual machine နှစ်ခုနဲ့ okay အဲ့တော့ကျွန်တော်ကဒီ VM ကနေပေါ်ရှိတဲ့ဒီ virtual machine port ကိုကျွန်တော် local LAN နဲ့ဖြစ်အောင်ထပ်ပြီးတော့ change နော်အဲ့တော့ကိုပြောင်းလဲမယ်ဒီ virtual machine port ကိုပေါ့နော်လောတယ်မှာကနေပေါ်ရှိနေတော့ port ကိုကျွန်တော်နှိပ်ပြီးရင် active mode ထဲဝင်လိုက်အဲ့တော့ကျွန်တော်ကဒီ switch setting ကို override လုပ်လိုက်တာပေါ့ပြောမှမသိ port ကိုမှာကျွန်တော်တက်ထပ်လုပ်တာဆိုတော့လက်ရှိမှာ NU share ကိုရောက်မသုံးကြည့်ဆိုရင်ကျွန်တော်က NU share ကိုပို့ထားလို့ရပါတယ်နော်ကျွန်တော်က local LAN method ပြင်အောင်ကျွန်တော်ဒီမှာတင်လိုက်မယ်ပြီးဒီမှာကျွန်တော် local LAN method တွေအများကြီးရှိတယ်ပေါ့နော်ဒီမှာ virtual switch မှာ support လုပ်တာတော့ IMU အခြေခံပြီးတော့ support လုပ်တယ်ဒါမှမဟုတ်ရှင်လည်း matter ကိုအခြေခံပြီး support လုပ်တယ်ဒါမှမဟုတ်ရှင်လည်း virtual port ဒီ virtual machine တွေနဲ့သုံးတာ virtual port အခြေခံပြီးလုပ်တယ်ဒါမှမဟုတ်ရှင် implicit failover ပေါ့အဲ့တော့ကျွန်တော်ကလက်ရှိမှာသူ့ရဲ့ဒီ default root ဖြစ်တဲ့ original ဒီ virtual port ကိုအခြေခံပြီးလုပ်တဲ့ဒီ local LAN method ကိုကျွန်တော်သုံးလိုက်ပါမယ်နော်ကျွန်တော် okay နေလိုက်ပြီ
အဲ့ဒီပြောခင်မှာကျွန်တော်တို့ network failure detection ဆိုတာရှိတယ်ပေါ့နော် local LAN နဲ့ပတ်သက်ပြီး network failure detection ကပါလဲဆို link stated only နဲ့ beacon problem ပေါ့ link stated only ဆိုတာတကယ်ကြီးကျွန်တော်တို့က link down သွားလို့ရှိရင်ဒီ networking local LAN နဲ့သုံးထားတဲ့ link တစ်ခု down သွားလို့ရှိရင်ကျွန်တော် stated ပဲပြရတယ်ပေါ့ okay beacon problem ကိုကျွန်တော်ရွေးထားလို့ရှိရင်တော့ဘာဖြစ်လဲဆိုတော့ဒီဘာကြောင့် down ရလဲဆိုတော့ကျွန်တော် log လေးကိုကျွန်တော်ထုတ်ပြီးမှဖြစ်ပါတယ်နော် okay ပြီးရင် notify switch ပေါ့ notify switch ဆိုတော့ဒီ switch မှာကျွန်တော် notify ပြပြီးမှဒါမှမဟုတ် feedback ကကြတော့feedback ကိုကျွန်တော်က yes ဆိုထားလို့ရှိရင်ဥပမာfail ဖြစ်ပြီးတော့ပြန်တက်လာလို့ရှိရင်ကျွန်တော်ပြန်ပြီးတော့အလုပ်လုပ်ခိုင်းတယ်เนาะအဲ့လို setting ကိုကျွန်တော်ကဒါကိုရဲ့လုပ်ငန်းလုပ်ချက်မှုတွေပြီးတော့ကျွန်တော်က setting တွေချလာနိုင်မှာเนาะ okay network flag နဲ့ဖြစ်မှာကြောက် flag နဲ့ဖြစ်မှာကြောက်လို့ရှိရင်ကျွန်တော်ကအလုပ်ရမ်းများနေချိန်မှာသူ့ကို auto ကျွန်တော်ကဒီ link ကိုပြန်ပြီးတော့ message ဆိုရင် feedback မှာကျွန်တော်က no လုပ်ထားလို့ရပါတယ်ပြီးတော့မှကိုယ့်ကို link ကိုပြန် add ပေါ့เนาะ manually အဲ့လိုမျိုး setting တွေကျွန်တော်အသုံးပြုလို့ရမှာဖြစ်ပါလက်ရှိမှာတော့ကျွန်တော်က link stated only နဲ့ route based on originating virtual port ကိုအခြေခံပြီးတော့ဒီ local LAN လုပ်တဲ့ method တွေကျွန်တော်အသုံးပြုတော့တယ်ပေါ့နော်ပြီး okay နေလိုက် okay ဒါဆိုရင်မှာကျွန်တော် management network ကိုကြည့်လိုက်ရင် local LAN ဖြစ်သွားပြီနော်ပြန်ကနေကြည့်လိုက်ရင် local LAN ဖြစ်သွားပြီ virtual machine port ကိုကြည့်လိုက်ရင်မှာ local LAN ဖြစ်သွားပြီပေါ့နော်ကျွန်တော်ကဒီ virtual machine တွေဆိုလဲကျွန်တော်လက်ရှိဒီ VM network ကိုချိတ်ဆက်ထားတဲ့ကြောင့်မလို့ဒီမှာ local LAN method နဲ့ကျွန်တော် network တွေကိုပို့ပြီးတော့ performance ကောင်းနဲ့သုံးနိုင်မှာဖြစ်တာနော်အဲ့တော့ host ထဲမှာ vSwitch 1 အသစ် create လုပ်လိုက်မယ်vSwitch 1 ကိုတခါလဲ local LAN အနေနဲ့ VNIC 1 နဲ့ 3 ကိုသုံးလိုက်ပြီးတော့ local LAN လုပ်မယ်နော်ပြင်ကနေပို့လုပ်မယ် virtual machine network တွေ create လုပ်ပြီးတော့ကျွန်တော် testing လေးလုပ်ကြည့်မယ်နော် okay အဲ့တော့ကျွန်တော် switch လုပ်ပြီးတော့ local LAN လေးကိုထပ်ပြီးတော့စမ်းကြည့်ရအောင်နော်အဲ့တော့ add host networking တွေဝင်လိုက်မယ်physical network data ကို add ပြီးတော့တခါလဲ switch တွေလုပ်မယ်new standard switch okay အဲ့တော့တခါလဲ network နဲ့ပေါင်းထည့်လိုက်မယ်နော် network နဲ့ပေါင်းထည့်မယ်တော့မှ shift key ကိုဖိပြီးတော့ network နဲ့လုံးကျွန်တော်ရွေးလိုက်မယ် okay ဒါဆိုရင်ကျွန်တော်မှာ edit data လေးကိုကျွန်တော်တခါထည့်လိုက်မယ်နော် network နဲ့ okay ပြီးရင်ကျွန်တော် okay နေလိုက် finish နေလိုက်မယ်ဒါဆိုရင်ဒီ switch 1ကျွန်တော် network နဲ့ပေါင်းလုပ်ပြန်လုပ်ထားတယ်အမေလက်ရှိမှာကနေပို့ကနေ data တို့virtual machine port ကိုမ create လုပ်ရသေးဘူးเนาะဆက်ပြီးတော့ create လုပ်မယ်vSwitch 1ကိုရွေးပြီးတော့ add host networking နေပြီnetwork data ကိုကျွန်တော်ရင်ဆုံး configuration လုပ်မယ်အဲ့တော့ page နဲ့ဆက်သွားမယ်နာမည်ပေးမယ် PMK1 လို့ပေးမယ်လက်ရှိမှာ motion traffic လေးတော့ဝင်လာနိုင်ပြီ okay ပြီးရင်ကျွန်တော်ရှေ့ဆက်သွားမယ်အဲ့ဒီမှာကျွန်တော် DCV ပဲခဏယူလာကြည့်မယ်เนาะပြီးတော့ manually ပြင်ကြည့် okay DCV ယူမယ် okay finish ပေါ့အဲ့ဒါကျွန်တော်ပြင်ကနေ data ပေးလို့ပြီးသွားပြီเนาะလက်ရှိမှာဒီမှာပြင်ကနေ network data ပေါ်အောင်ကြည့်လို့ရှိရင် okay IP ကြာလာပြီเนาะ172.0.200 နဲ့ကြာတယ်ပြီးတော့ local LAN နဲ့ဖြစ်နေเนาะ local LAN နဲ့ဖြစ်နေ okay အဲ့တော့ကျွန်တော်ဒီ local LAN method တွေကိုပြီးရင်ဒီမှာ switch level ကနေပြင်လာတာပေါ့ရှင်လေ virtual machine port level ကနေပြင်လာပါเนาะအဲ့တော့ switch level ကကြည့်လို့ရှိရင်တော့ပြောရမယ်ဆိုရင် default လို့က virtual port ကိုကြည့်ပြီးတော့ကျွန်တော် local LAN လုပ်မှာပေါ့เนาะအဲ့တော့ local LAN method ကိုကျွန်တော်ပြင်ရင် edit sign နဲ့ switch ကိုပဲ switch level နဲ့လုပ်မယ်ဆိုရင်တင်မြင့် failover တွေဝင်ပြီးတော့ဒီမှာကျွန်တော်ပြင်ကြည့်လို့ရပါတယ်เนาะ IP နဲ့ local LAN လုပ်မလား MAC နဲ့လုပ်မလားဒါမှမဟုတ် explicit failover aura နဲ့လုပ်မလားเนาะโอเคတော့ဒီမှာ virtual machine port လေးနှစ်ခုလောက်တော့ထပ်ဆောက်ကြည့်မယ်ဒီ vSwitch 1မှာvirtual machine port click next virtual switch 1မှာပဲလုပ်မှာကျွန်တော်နောက်test network 1လို့ပေးလိုက်မယ် okay finish နေလိုက်ပြီးတော့မှာ test network မှာ virtual machine port group ဒီမှာ local LAN ဖြစ်ပြီးသားပေါ့နော်ပြီးနောက်ထပ် port group ထပ်အမယ်test network 2ပေါ့ okay test network 2 okay နာမည်လေးနဲ့လွယ်ပါပြန်ပြင်လိုက်မယ် edit test network test 2 okay အဲ့တော့ကျွန်တော်က virtual machine port နှစ်ခုရဲ့VN ကနေ port တစ်ခုရေပေါ့နော်ကျွန်တော်ဒီမှာပိုင်းလာအဲ့တော့ကျွန်တော်ကအကုန်လုံးကိုလိုက်ကြည့်လိုက်လို့ရှိရင်ကျွန်တော်ဒီမှာ local LAN method ဖြစ်ကျွန်တော်လက်ရှိမှာပါစမ်းမြညာတယ်ဆိုတော့ဒီ test network ကိုvirtual machine ဒီ port ကိုကျွန်တော်က VNIC 1နဲ့ပိုင်းနေပြီး test network 2ကို VNIC 3နဲ့တနည်းဒီကျွန်တော်က virtual machine port ကိုထားလာပြန်ထားပြီးတော့ဒါကို virtual machine နဲ့ကျွန်တော်
စမ်းသပ်ပြန်အောင်ဖြစ်ပါနော်အဲ့တော့ test network 1ဒီ virtualization port ကိုဝင်လိုက်ပြီ edit setting နဲ့ပြီး dim and failover ပေါ့ကျွန်တော်နော်ဒါ override လုပ်လိုက်ပြီ port setting ကနေပြီးတော့ switch setting override လုပ်မယ်ဒီမှာ override ဘုံလုံးကျွန်တော် override လုပ်လိုက်ပါမယ်နော်ဒီမှာကိုဘာပြောလဲ local name method ဘာနဲ့တုံးနေနေပြီးသွားရင်ကျွန်တော်edit timeline ထားနော် edit timeline အဲ့တော့ဒီမှာ okay ကိုကဒီ edit link ထောင်းသွားပြီးတော့ပြန်တက်လာလို့ရှိရင်ချက်ချင်းဒီ link က edit ဖြစ်နေတယ်ဆိုရှင်ကျွန်တော် explicit failover order လို့ပေါ့ကျွန်တော်လုပ်လို့ရပါတယ်နော်ဒီမှာ feedback ဆိုတဲ့ဟာနဲ့ကျွန်တော် yes ဆိုနေ့ရွေးရပါတယ်အဲ့တော့ကျွန်တော်ကတော့ explicit failover နဲ့ကျွန်တော် create လုပ်လိုက်မယ်အဲ့တော့test network 1ဆိုပါကျွန်တော် machine port က Phoenix 1နဲ့တုံးလို့လက်ရှိမှာနော် down 1နဲ့ Phoenix 3နဲ့ထားတုံးနော် okay ဟုတ် okay နေလိုက်ဟောနော် test network 1ကိုကြည့်လိုက်ရင်လက်ရှိမှာ Phoenix 1နဲ့တုံးတော့ test network 2ကိုကျွန်တော်ထပ်ပြင်မယ်နော် Phoenix 3နဲ့ပေါင်းပြီးတော့တုံး Phoenix 1ကိုစမ်းနိုင်ထားoverride okay Phoenix 1ကိုအောက်ပို့လိုက်မယ် okay ဒါဆိုရင် test network 2 virtual machine port ကအောက်က physical NIC Phoenix 3နဲ့တုံးတယ်test network 1 virtual machine port က Phoenix 1နဲ့တုံးတော့နော်ဟောကျွန်တော်အဲ့ဒါကို virtual machine လေးနဲ့ချိတ်ဆက်ကြည့်မယ်နော်အဲ့တော့လက်ရှိဒီ host file မှာ virtual machine ကနှစ်ခုရှိရပေါ့နော် VN test 1နဲ့ VN test 2အဲ့တော့ test 1ကိုtest network 1နဲ့ချိန်မယ် setting လေးကိုဝင်လိုက်မယ်network မှာ test network 1ကိုရွေးလိုက်မယ် okay ပြီး virtual machine test 2ကို setting နဲ့ထည့်ဝင်ပြီးတော့ test network 2နဲ့ချိန်လိုက်မယ် okay အဲ့ဒါဆိုရင်ကျွန်တော်တို့က switch ကိုပြန်ဝင်လိုက်မယ် virtual switch 1နဲ့ဝင်လိုက်မယ်ဟောဒီမှာ friend နေလိုက် okay virtual machine တွေရောက်လာနော်ဟောဒီမှာပထမ virtual machine port မှာ test network 1ဒီ VM test 1ကိုကြည့်လိုက်ရင်သူက traffic ကပဲဖြတ်နေမယ်ပေါ့နော် VN 1ကဖြတ်နေမယ် virtual machine ဒီ test 2ကိုကြည့်လိုက်ရင်ကျွန်တော် VN 3ကနေဖြတ်နေမှာပေါ့ okay ကျွန်တော် local name နေနှစ်ပေါ်လုံးပြန်ပြီးသုံးကြည့်နေဆိုရင်ဒီ virtual machine port တစ်ခုဒီမှာပြန်သွားပြင်လို့ရပါတယ်နော်ဟောနော်ပြင်ကနေကတော့ local name မှာတော့ local name method နဲ့သုံးတယ်ကျွန်တော်ကပြောမှဆိုရင် switch တွေကိုပေးလို့တယ်ပြီး switch တွေမှာကျွန်တော် network data တွေပေါင်းထည့်ပြီးတော့ local name method တွေကိုအသုံးပြုရတာပေါ့နော်အဲ့မှာကျွန်တော် local name method တွေကိုယ့်ရဲ့လုပ်ငန်းနဲ့ကိုက်ညီလို့ local name method တွေရွေးချယ်ပြီးအသုံးပြုနိုင်မှာနော် local name အနေနဲ့ပေါ်တွေတပြိုင်တည်းမသုံးနိုင်ဘူး edit summary တွေထားနေဆိုလို့ရှိရင်လည်းကျွန်တော်ထားလို့ရပါတယ်နော်။ကျွန်တော်ကဒီ switch မှာရှိတဲ့ဒီပုံတွေကိုဖျက်ချင်တယ်ဆိုလို့ရှိရင်ကိုကြိုက်တဲ့ကိုဖျက်ချင်တဲ့ပုံကိုပြီးတော့ကျွန်တော် cross sign ကိုနှိပ်လိုက်ရင်ဒါဆိုရင်ပေါ့ပြတ်သွားမှာနော် okay ကျွန်တော်ကမှတစ်ခုဖျက်ပြအောင်နော် okay ဟောနော်ပေါ့ကိုတစ်ခု okay ကျွန်တော် switch လေးပဲဖျက်ပြမယ်အဲ့တော့ဒီ switch 1ကိုဖျက်ချင် switch 1ကိုပြီးတော့ cross sign ကိုနှိပ်လိုက်အောင်ဒါဆိုလို့ရှိရင်ကျွန်တော် switch ကို virtual machine ပုံတွေရော VN ကနေ data တွေပြတ်သွားမယ်နော်ဒီဘက်မှာကြည့်ကြည့်လိုက် VN ကနေ data တွေပါကျွန်တော်ပြတ်သွားမှာဖြစ်ပါတယ်နော်ကျွန်တော်ကလက်ရှိလုပ်ခဲ့တဲ့လက်မှာ local name method တွေကျွန်တော်စမ်းသပ်ကြတယ် virtual machine တွေကိုအဲဒီ network local name လုပ်ထားတဲ့ method တွေမှာကျွန်တော် virtual machine ပုံတွေနဲ့ထည့်သွင်းသုံးပြီးတော့ virtual machine ပုံတွေမှာ local name method တွေကိုကျွန်တော်စမ်းသပ်ပြတာဖြစ်ပါတယ်နော်local name method တွေလည်းအများကြီး local name မှာသုံးနေနောက်ထပ် feature တွေပေါ့နော် explicit failover ဒါမှမဟုတ်ရှင်ကျွန်တော် link တွေကြည့်တဲ့ဟာ decomproving စားတယ်ဒီ setting ကိုကျွန်တော်ကိုယ့်ရဲ့လုပ်ငန်းနဲ့လိုအပ်ချက်နဲ့ကိုက်ညီတဲ့ဒီအခြေအနေပုံမူတည်ပြီးတော့ကျွန်တော်အသုံးပြုရမှာဖြစ်ပါတယ်နော်အားလုံးကျေးဇူးတင်ပါတယ်